မင်္ဂလာပါတရိုက် channel နဲ့ပြန်နေကြိုဆိုလိုက်ပါတယ်ဒီတစ်ခါကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့အရန်လွယ်ကူပြီးတော့မှဆရာကျသွားစီတဲ့တန်လိုက်နဲ့ပြုလုပ်ထားတဲ့ coffee မွေးစက်ကလေးပဲဖြစ်ပါတယ်ဒီ coffee မွေးစက်ကလေးကိုအိမ်မှာလည်းသုံးပြီးလို့ရတယ်လို့အပြင်မှာလည်းသုံးပြီးလို့ရပါတယ်ပြီးတော့အိမ်မှာရှိတဲ့အလွယ်ရနိုင်တဲ့ပစ္စည်းတွေနဲ့ပဲပြုလုပ်ထားတာဖြစ်တဲ့အတွက်ကြောင့်မလို့လုပ်ရတာလည်းလွယ်ကူပါတယ်ဒီရောကျွန်တော်တို့ဗီဒီယိုလေးကိုတွားကြည့်လိုက်အောင်ဗျာ
ဒီဗီဒီယိုလေးနှစ်သက်တဲ့ဆိုရင်တော့ like လေးပေးခဲ့ပါဦးဗျမနှစ်သက်ဘူးဆိုရင်တော့ unlike လေးပေးခဲ့ဖို့မေးပါနဲ့နော်အားလုံးအထူးပဲကျေးဇူးတင်ပါတယ်